မီတာကဒိုးကောက်လိုက်တာကြောင့်နိုင်ငံတကာရှင်းနှီးမြှုပ်နှံသူရဲ့လျှက်စစ်လုပ်ငန်းမှာရှင်းနှီးမြှုပ်နှံဖို့စိတ်ဝင်စားမှုပုံမှန်မြင့်တက်လာလိမ့်မယ်လို့ရန်ကုန်အစိုးရစီမံဖဏာဝန်ကြီးကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဆရာချင်းကပေးပို့ထားပါတယ်ရှင် လာမယ့်ဇူလိုင်လ10ရက်နေ့ကစပြီးမီတာကတွေတုံးမြင့်ကောက်ခံမှုလျှက်စစ်နဲ့ဆောင်ရွက်ဝန်ကြီးဌာနကကြေညာချက်ထုတ်ပြန်ထားတာပါ မီတာကတွေတုံးမြင့်ကောက်ခံတာကိုပြည်တွင်းကလုပ်ငန်းရှင်တွေကစိုးရိမ်နာတွေရှိနေပေမဲ့မြန်မာနိုင်ငံရဲ့လျှက်စစ်လုပ်ငန်းမှာနိုင်ငံတကာကယင်းကြီးမြှုပ်နှံသူတွေဝင်ရောက်လာဖို့စိတ်ဝင်စားမှုပုံမြင့်တက်လာလိမ့်မယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရစီမံကိန်းနဲ့ဗန်ဒိုင်းဝန်ကြီးကဇွန်လ29ရက်နေ့ကကျင်းပခဲ့တဲ့တိုင်းဒေသကြီးလွှတ်တော်အပြီးမှာသုံးသပ်လိုက်ပါတယ်။ယင်းနှုတ်နယ်လ
ဒီနေ့ကျွန်တော်တို့ကအဲ့ဒီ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 အဲ့
29ဘန်နာရီနှင့်နောက်ထပ်ဘန်နာငွေခွဲဝေသုံးစွဲရေးဥပဒေကြမ်းကိုအတည်ပြုခဲ့ပါတယ်။ဥပဒေကြမ်းအတည်ပြုရတဲ့အတူ 2018-2019 ဘန်နာနှင့်လက်ကျ3လအတွင်းငွေကျပ်31ဘီလီယံထပ်တူသုံးစွဲဖို့အတည်ပြုခဲ့ပါတယ်။ထပ်တူသုံးစွဲငွေကျပ်31ဘီလီယံကိုလန်ဒါဒါလျှက်စစ်နဲ့ရေရရှိရေးတို့အတွက်အဓိကထားသုံးစွဲသွားမယ်လို့စီမံဘန်နာဝန်ကြီးကဆိုပါတယ်။ကျွန်တော်ဝင်လို့ငွေ30ခဲမှာဆိုရယ်လန်ဒရာမီလျှက်စစ်အလုံးဟာ more than 600ခိုင်နှုန်းလေးကျော်တယ်အဲ့တော့ကျွန်တော်ကဘာလို့ဆိုတော့ဒီမြို့ကြီးရဲ့ကျွန်ရဲ့ရန်ကုန်တိုင်းဒေသကြီးရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်ကျွန်တော်ကဒီသုံးခုကိုကျွန်တော်ဦးစားပေးထားတာကျွန်တော်ရန်ကုန်တိုင်းဒေသကြီးအစိုးရရဲ့ဒါမူဝါဒပဲ2018-2019ဘဏ္ဍာနှစ်မှာရန်ကုန်အစိုးရကဘတ်ဂျက်ငွေကျပ်ဘီလီယံ650ကျော်အသုံးပြုခဲ့ပြီးလာမယ့် 2019-2020 ဘဏ္ဍာနှစ်မှာဘတ်ဂျက်ငွေကျပ်ဘီလီယံ920ကျော်အသုံးပြုဖို့လျှော်ထားပါတယ်။လွှတ်တော်ကိုယ်စားလှယ်တချို့ရဲ့ရန်ကုန်အစိုးရဟာလွှတ်တော်နဲ့စည်းဝါးမညှိပဲငွေကြေးသုံးစွဲတာတွေကိုဝေဖန်နေတာနဲ့ပတ်သက်ပြီးစီမံဘဏ္ဍာဝန်ကြီးကစီမံစည်းကမ်းတွေအတိုင်းသာငွေကြေးသုံးစွဲနေတာဖြစ်တယ်လို့တုံ့ပြန်ပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။